ဘုရားသခင်ကျွန်တော်တို့ရဲ့တိုင်းပြည်ကိုအကြည့်ရှုကြွရောက်ဖို့ရန်အတွက်ကြိုးစို့လိုက်ခြင်းလည်းဖြစ်တယ်အာမင်ဒါကြောင့်အခုချိန်မှာကျွန်တော်တို့အားလုံးရှိတဲ့နေရာကနေမိမိရဲ့နှလုံးသားတွေကိုပြင်ဆင်ကြရအောင်ဒီနေ့ဘုရားကထွတ်မြောက်ကြံထမှာဒီလိုပြောထားပါတယ်ငါအခွင့်ရှိရဲ့ငါရဲ့နာမကိုကိုးကွယ်တဲ့အရက်ခတ်သိမ်းမှာငါကိုယ်တိုင်ကြွလာပြီးတော့ကောင်းချီးပေးမယ်တဲ့အခုကျွန်တော်တို့ကစုယုံလိုက်ခြင်းဆိုတဲ့အရာတစ်ခုကအသင်းတော်တစ်ခုကိုကိုးစားပြုတာမဟုတ်ဘူး။ဂိုင်းကနာတစ်ခုကိုကိုးစားပြုတာမဟုတ်ဘူး။တိုင်းနိုင်ငံတစ်ခုကိုကိုးစားပြုခြင်းဖြစ်တယ်။အာမင်။ဒါကြောင့်မို့တိုင်းနိုင်ငံတစ်ခုကိုကိုးစားပြုတဲ့ကျွန်တော်တို့တယောက်ချင်းစီတိုင်းနှလုံးသားတကားတွေကိုဖွင့်ပြီးတော့ကိုရောကိုကြိုဆိုကြရအောင်။တမန်ကျမ်းစာထဲမှာဒီလိုပြောထားတယ်။အချင်းတကားတို့ကိုကိုကြွလိုက်ကြ။အဲ့ဒီနှလုံးသားတကားတွေကြွလိုက်ကြရအောင်။အိုးဟာလေလုယာကျွန်တော်တို့အဲ့ဖယားကိုကြိုဆိုတဲ့အခါမှာနှလုံးသားအကျွင်းမဲ့နဲ့ကြိုဆိုလို့ရှင်ဖယားကမင်းတို့ငါကိုချင်ကတ်တဲ့အတိုင်းပဲငါမင်းတို့ကိုချင်ကတ်မယ်တဲ့။ဘုရားရဲ့မျက်မှောက်တော်ကအဝေးကြီးမှာရှိနေတာမဟုတ်ဘူး။ဘုရားရဲ့မျက်မှောက်တော်ကအခုကျွန်တော်တို့လေနဲ့နီးတာတက်ပို့ပြီးတော့နီးနေတယ်။ကျွန်တော်တို့ရှူသွင်းရတဲ့ရှိုက်သွင်းလိုက်တဲ့လေထက်ကျွန်တော်တို့ရဲ့ဝိညာဉ်နဲ့နီးကပ်နေတဲ့မျက်မှောက်တော်ဖြစ်တယ်။ဒါကြောင့်ကျွန်တော်တို့အားလုံးဘုရားရဲ့မျက်မှောက်တော်ထဲမှာကိုတော့ကိုတော့ကိုကြိုဆိုပါတယ်။ငါဆိုတဲ့မာနာတွေနဲ့ကြိုဆိုတာမဟုတ်ဘူး။ကျမတို့ရဲ့တော်ခြင်းတက်ခြင်းနဲ့ဖခင်ကိုကြိုဆိုတာမဟုတ်ဘူးတော်ဆက်ခြင်းနဲ့ကြိုဆိုမှာဖြစ်တယ်တော်တက်ခြင်းနဲ့ကြိုဆိုမှာမဟုတ်ဘူးတော်ဆက်ခြင်းနဲ့ကြိုဆိုမှာဖြစ်ဟာလေလုယာဖခင်ရဲ့ကောင်းမြတ်ခြင်းနဲ့ဖခင်ရဲ့မျက်မှောက်တော်တွေဖခင်ရဲ့ချစ်ခြင်းမြတ်တာတို့ကိုကျမတို့ဒီရက်ကနေပြီးတော့ကျမတို့အတိုင်းပြည်ကြီးတဲ့ကိုဆင်လွတ်ကြရအောင်အဲ့ဒီပလင်တော်ကနေစီးစင်းနေတဲ့မြေကြီးကိုကျမတို့ဆင်လွတ်ကြရအောင်ဟာလေလုယာဆွေတည်းရဲ့တတားတွေမှာဘာတွေပဲရှိနေပါစေ။ဘာခက်ခဲတွေပဲတင်ချုံနေရပါစေ။ဘာစင်ခုံမှုတွေပဲရှိနေပါစေ။အဲ့ဒီမျက်မှောက်တော်ဟာအဖြစ်ဖြစ်တယ်။အဲ့ဒီမျက်မှောက်တော်ကတည်းရဲ့အထဲထဲမှာရှိနေတဲ့ဒဏ်ရာတွေ၊တည်းရဲ့အထဲထဲမှာရှိတဲ့ဆုံးယင်ခြင်းတွေ၊ပူပန်ခြင်းတွေအားလုံးကိုအရေးပြောစေမယ်။ဘာဖြစ်လို့လဲဆိုတော့ဘုရားသခင်ကြွလာတဲ့အခါမှာတောင်တို့ဟာအရေးပြောတယ်။ဒါကြောင့်တည်းရဲ့တတားတွေမှာရှိတဲ့ရှိရှိသမျှသောတောင်တွေကိုဘုရားသခင်မျက်မှောက်တော်ကအရေးပြောစေမှာဖြစ်တယ်။ဘုပန်ခြင်းတွေကိုအရေးပြောစင်မှာဖြစ်တယ်။ညှော်လင်းချက်မဲနေတဲ့အရာတွေကိုအရေးပြောစင်မှာဖြစ်တယ်။အားလုံးဘုရားသခင်ကိုမျက်နှာတော့အော်ဒီနေ့ဘုရားရဲ့မျက်နှာတော့ကိုကြည့်အောင်ဘုရားသခင်ဘက်ကိုမျက်နှာမူကြရအောင်။ Oh yes Lord we want to choose to share your God to ဘုရားWe just want to stay in your presence. Oh, oh. 내 진정도 니야 고로예르다이노 아뜬소마 나다른 시즌ဘုရားရဲ့ရှင်မောဘုရား come on
Yeah.
င်း၌လမ်းကို၎င်းလွင်မြင်၌စီးသောရေကို၎င်းဖန်ဆင်းတော်မူသောဖခင်အာမင်အမှုတကိုဖန်ဆင်းတော်မူသောဖခင်အမှုတကိုပြုပါပြုပါမိသားစုနဲ့တယောက်ချင်းစတိုင်းကိုကျမတို့ရဲ့နိုင်ငံအတွက်ဝိညာဉ်ထဲကနေပြီးတော့ဖခင်ရဲ့ကောင်းမြတ်ခြင်းတွေကိုကြင်ညာကြရအောင်အာမင်တနေ့လုံးသားထဲမှာတည့်ရဲ့ရည်မှန်ချက်တွေကဘာတွေရှိခဲ့လဲတည့်ရဲ့ယူပါရုံတွေကဘာရှိခဲ့လဲကောင်းတဲ့အရာတွေလို့ပြောမှာအဲ့ဒီအရာတွေကိုကျမတို့ရဲ့တိုင်းပြည်အတွက်ကျမတို့ရဲ့အနာဂတ်အတွက်ကြင်ညာရအောင်ကျမတို့နှုတ်ရှာပစကနဲ့ပြောထုတ်ပြီးတော့အသက်ရှင်ခြင်းနဲ့ဆိုင်တဲ့အရာကိုစီးထွက်စေရအောင်ဒီနေ့ဘုရားကပြောထားတယ်သင်ရဲ့ရှင်မှာကောင်းချီးမင်္ဂလာကိုမှချထားတယ်သင်ရဲ့ရှင်မှာအသက်ရှင်ခြင်းကိုမှချထားတယ်အဲ့ဒီအရာကိုကျမတို့ကြင်ညာကြရအောင်ဒီရက်ကနေတော့ကျမတိုင်းပြည်ပေါ်မှာကျမတို့မိသားစုဝင်တွေပေါ်မှာကျမတို့ရဲ့မျိုးဆက်တွေပေါ်မှာသာမန်ဘုရားသခင်ရဲ့ကယ်တင်ခြင်းကိုကြင်ညာတယ်ဖယားကြီးရဲ့ပေါင်းစည်းခြင်းကိုကြင်ညာတယ်ဖယားရဲ့မြတ်တာတော်ကိုကြင်ညာတယ်ဖယားရဲ့တလုံးတစ်ပါးရဲ့ဖြစ်ခြင်းကိုကြင်ညာတယ်ဖယားရဲ့ချမ်းမာခြင်းကိုကြင်ညာတယ်အိုဒီနေ့ဖယားကြီးကိုချစ်ခြင်းမြတ်တာနဲ့ဆိုင်တဲ့ဆောင်ရွက်တော်အလုံးသားကိုကြင်ညာပါလေဟာလေလုယာဟာလေလုယာအိုဖယားရဲ့မျက်မှောက်တော်ကိုကြိုးဆိုခြင်းနဲ့ဆိုင်တဲ့ရောက်ခတ်သိန်းကိုအိမ်တိုင်းအိမ်တိုင်းပေါ်မှာတိုင်းပြည်ပေါ်မှာကြင်ညာတယ် Thank you Jesus We welcome you Lord.ဆုံးခြင်းကိုသဘောပေါက်နာလေနေတယ်။အဲ့ဒီလူတင်ကိုပြမွနဲ့ဘုရားခင်လို့ရရှိတယ်။ဘုရားခင်အဲ့ဒီနိုင်ငံတော်ကိုမြေကြီးပေါ်မှာဆွဲချပြီးတော့အဲ့ဒီနိုင်ငံတော်ကိုမြေကြီးပေါ်မှာတည်ဆောက်ခြင်းနဲ့ဘုရားရှင်ဖြစ်တယ်။တင်ရဲ့တတတာထဲမှာတင်ရဲ့အနာဂတ်ထဲမှာကျောင်းတို့ထဲမှာဘုရားခင်တည်ဆောက်ခြင်းနဲ့ဘုရားရှင်။အာမင်။ဒါကြောင့်လို့အခုချိန်မှာတင်ရဲ့ဝန်ထုပ်တွေအားလုံးကိုခန္ဓာလောက်ဖယ်ထားလိုက်ဖျားကြွလိုက်အကုန်ပြီးသွားပြီအာမင်အာမင်ဝန်လေးနေလားအရင်ပြမန်းနေလားငါမရတော့ဘူးလို့ထက်ခါတက်ခါနှုတ်ရှာပါစက်ကနေမွတ်ဆူမိနေပြီလားဖျားသခင်ငါသားငါသမီးဘာတွေစိုးရိမ်နေတာလဲသင်မင်းအရေးလွမ်းတဲ့ခြိုက်ထဲကိုသင်ရှောက်သွားနေရတဲ့အခါမှာငါရှိတယ်ဆိုတော့မမိနဲ့ဖျားရဲ့မျက်မှောက်တော်ကသင်မင်းအရေးလွမ်းမှုတဲ့နေရာမှာလဲသူရှိနေတယ်ကောင်းချီကငါတို့
piacevi. Jean tu attrado bandanga tua bien ya bi. Bien le pain va ya jubiles. Bien le ya shio ni mi. Au mien jinga nga tua kuro pige bi. Ya ke ma jam na ndo mu mushi. Yeah.
ချင်နေပြီအရာခတ်သေးပြောင်းလဲနေပြီရုံကြည်ချင်နေချင်ညာတယ်ရုံကြည်ချင်နေဝန်ခံနေလာပါလေလာပါလေကောင်းချင်နေပြောရဲနာကတ်ကိုဖျားပြန်ဆင်းနေပြီဟာလေလူးယာပြန်ဆင်းနေပြီကြည့်ခဲ့တော့အသွင်ပြောင်းလဲ
တော်ကတက်နိုင်တဲ့ဖရားဖြစ်တယ်လို့ကိုတော်ကအချိန်ချင်းအခါခါသာသမီတို့ကိုပြောတယ်ပြည်သာသမီတို့အနာမှာရှိနေတယ်ဆိုတဲ့အရာကိုလည်းထပ်ခါတက်ခါသာသမီတို့ကိုစိတ်ချမှုပေးခဲ့တဲ့ဖရားဖြစ်တယ်ဒါကြောင့်ကိုတော်ဖရားသာမုနှလုံးသားတွေမှာပူပန်ခြင်းဆိုတဲ့အရာတွေရန်သူလာပေးတဲ့အခါမှာသာမုတို့အတွေးခေါ်တွေထဲမှာအခွင့်မပေးတော့ဘူးကိုတော်ကိုရဲ့မျက်မှောက်တော်ကိုပဲနေရာယူခိုင်းလိုက်တော်ပဲကိုတော်ကရောမြမောက်တော်ဝေရောက်လာတဲ့အခါမှာအရာခသိဟာထူချသွားတယ်။တမဘကနေလောက်ရမယ့်အရာတစ်ခုပဲရှိတယ်။ကုရော့ကိုချီးမွမ်းဖို့ကုရော့ကိုကိုးကွယ်နေဖို့ကုရော့ကိုဘုံပေးနေဖို့ကုရော့ကိုဂုံပြုနေဖို့ကုရော့ကိုထောမနာတခြင်းဆုံးနေဖို့ပဲဖြစ်တယ်။တမဘတခြင်းဆုံးစားပြုနေတဲ့အခါမှာပဲရန်သူဟာအတုံးယုံလဲကြနေပြီဖြစ်တယ်။ရန်သူရဲ့အကြံစီတရားပြိုပြက်နေပြီဖြစ်တယ်ဟာလေလုယာဘုခြေအပြည့်မဟုတ်ဘူးအာနာအပြည့်မဟုတ်ဘူးအာနာအပြည့်မဟုတ်ဘူးဘုခြေအပြည့်မဟုတ်ဘူးငါဝိညာဉ်အပြည့်ဖြစ်တယ်အာမင်ကျွန်တော်တို့ကိုယ်ခွေတဲ့ဥသရှင်သောဝိညာဉ်တော်ဖရာအပြည့်ဖြစ်တယ်ဘာလို့ကတော့ဘုခြေမှာဟာလေလုယာကိုခြေမှာတိတ်ဆိတ်စွာနဲ့ဖရာမျက်မှောက်တော်တွေမှာကိုယ်တော့ကိုကောင်းချီးပေးအောင်ကိုတော့ကိုချီးမရနှလုံးသွင်းလေးဖရားရဲ့နာမတော်ကိုကောင်းချီးပေးအောင်ကြည်ပြူသောစိတ်နှလုံးနဲ့ဖရားသခင်နာမတော်ကိုကောင်းချီးပေးအောင် Oh yes Lord praise you ထောက်ပံ့သောဖရားလမ်းပြသောဖရားကိမသောဖရားတနာချင်းကုနာနဲ့ပြည့်စုံသောဖရားဆေရှိခြင်းသဘောနဲ့ပြည့်စုံသောဖရာယေရှုပြုတဲ့ခြင်းသဘောနဲ့ပြည့်စုံသောဖရာချီးမွမ်းရမှာတပါတမလို့ပေးကမ်းနိုင်တာတခုမှမရှိပါဘူးလက်မြောက်နဲ့ကိုရော့ကိုကောင်းချီးပေးရမှာတပါသာသမီတို့ကိုရော့ကိုပေးနိုင်တဲ့ကောင်းချီးစရာမရှိပါ Thank you Jesus How great is our God? Sing with me, how great is our God? All we see, how great is our God? Sing it one more time, how great is our God? Your name above all names. You're the name.
်ဘုရားမြေမောက်တော်တွေကိုတိုးဝင်တဲ့အခါမှာဆာလံထဲမှာဒီလိုပြောထားတယ်ဝမ်းမြောက်ခြင်းရှင်အခွင့်နဲ့ရှင်လန်းခြင်းအခွင့်ဟာဘုရားရဲ့မြေမောက်တော်ထဲမှာပဲရှိခဲ့တယ်ညတဲ့ဘုရားရဲ့မြေမောက်တော်ထဲကိုတိုးဝင်လာတဲ့ခါတိုင်းမှာတင်းရဲ့ဝိညာဉ်ဟာဝမ်းမြောက်နေတယ်တင်းရဲ့ဝိညာဉ်ဟာရှင်လန်းနေတယ်လောကမှာမရနိုင်တဲ့တို့ကတော့စစ်မှန်တဲ့ဝမ်းမြောက်ခြင်းရှင်လန်းခြင်းကိုဘုရားကတင်းအတွက်တင်းရဲ့မိသားစုအတွက်ကျွန်တော်တို့တိုင်းနိုင်ငံအတွက်ဘုရားသခင်ပြင်ဆင်နေပြီသွန်လောင်းနေပြီဖြစ်တယ်ဟာလေလုယာအာမင်ဒါကြောင့်မလို့တင်းမင်းသားမှာရှိတဲ့သူတယောက်ယောက်ပဲဖြစ်ဖြစ်ကျွန်တော်တို့ comments တွေမှာပဲဖြစ်ရေးချလိုက်ပါငါလွတ်မြောက်ပြီငါဝမ်းမြောက်ပြီငါရှင်လန်းပြီငါဘုရားရဲ့အချက်ကိုအထူးခံစားရပြီငါနိုးထပြီငါပြောင်းလဲပြီဟာလေလုယာအာမင်အာမင်ခရုချေမှာကျွန်မတင်းအတွက်ဘုရားရဲ့နှုတ်ကပတ်တော်အနေငယ်ကိုကျွန်မဆီလွတ်ခြင်းနဲ့ဒါကြောင့်မလို့ရှိရဲ့နေရာမှာဘုရားရဲ့နှုတ်ကပတ်တော်ကိုခံယူကြရအောင်အဲ့တော့ဘုရားကဘယ်လိုပြောထားလဲဆိုတော့နှုတ်ကပတ်တော်ဟာတဲ့ရွှေငွေအထောင်အတောင်းထမကတာပြီးအဖိုးထိုက်တယ်အာမင်အဲ့တော့တင်းရဲ့တတ်တာထဲမှာလောကနဲ့ဆိုင်တဲ့ရွှေငွေတွေကိုစိတ်ဝင်စားနေတယ်ဆိုရင်နှုတ်ကပတ်တော်ပြန်လဲရအောင်ဘာဖြစ်လို့လဲရွှေငွေအထောင်တောင်းတဲ့နှုတ်ကပတ်တော်ဟာမြင့်နေလို့ဖြစ်တယ်အာမင်ကျွန်တော်တို့ focus ကနှုတ်ကပတ်တော်ဖြစ်တယ်အာမင်ကျွန်တော်တို့ focus ကအသက်ရှင်နေဖရားဖြစ်တယ်ခရစ်တော်ဖြစ်တယ်အာမင်အဲ့တော့ကိုလိုသဲအခန်းကြီး3ထဲမှာဒီလိုပြောထားတယ်တစ်ကနေ၄ကိုပြန်ဖတ်လိုက်မယ်ဆိုရင်ကျွန်တော်တို့ကိုတဲ့ဖရားကဘုသူ့ရဲ့အထဲထဲမှာဘုရားသခင်ကဝတ်ထားတယ်ဆိုတော့ခရစ်တော်ရဲ့အထဲထဲမှာကျမတို့ကိုဝတ်ထားတယ်အာမင်ကျမတို့ကဘုသူ့ရဲ့အထဲထဲမှာရှိနေရတယ်ခရစ်တော်ရဲ့အထဲထဲမှာရှိဒါဆိုသင်ဘုသူ့အထဲထဲမှာရှိနေရခရစ်တော်အထဲထဲမှာရှိနေရအရင်ရိုးရှင်းပါတယ်ခရစ်တော်ရဲ့အထဲထဲမှာရှိနေတဲ့သင်ကိုဘုရားသခင်ကဗမာနေရာချထားတယ်ဆိုတော့ဘုရားသခင်ကသူ့ရဲ့လက်ရာဗမာနေရာချထားတာကောင်းကင်ဘော်ကပလင်ဘော်မှာခရစ်တော်ကခမဲတော်ဘုရားရဲ့လက်ရာဘက်မှာစိုးစံနေတဲ့အခါမှာသင်ကဖခင်ရဲ့အထဲထဲမှာခရစ်တော်နဲ့အတူတူစိုးစံနေတော်သူတဲ့ဒါဆိုရင်ကျမတို့ပြဿနာတွေကြုံလာတဲ့အခါမှာစိန်ခေါ်မှုတွေကျမတို့တွေ့ရတဲ့အခါမှာလောကရဲ့မှောက်လန်ခြင်းတွေကကျမတို့စီကိုတရွေ့ရွေ့နဲ့လာနေတဲ့အခါမှာသိရမယ့်အရာကငါဟာခရစ်တော်ရဲ့အထဲထဲမှာရှိရတယ်။တနည်းအားဖြင့်ဖခင်ရဲ့မျက်မှောက်တော်ထဲမှာဝတ်ထားခြင်းကိုခံစားတော်သူဖြစ်တယ်။ဒါဆိုရင်ဘာဖြစ်လို့ကျမတို့ပြဿနာတွေလာရင်ကြောက်နေလေသေးလားတုံ့လုံနေလေသေးလားခရစ်တော်ရဲ့အပြုံကြော်ကြည့်လို့ခရစ်တော်ရဲ့အထဲထဲမှာရှိနေဆိုတဲ့အရာကိုစင်ကြင်အောင်မိပြီးတော့ငါဟာခရစ်တော်နဲ့အတူတူရှိတဲ့အတွက်ကြောင့်မလို့ခရစ်တော်အရာခတ်သိမ့်ရဲ့အထက်မှာရှိသူငါအရာခတ်သိမ့်ရဲ့အထက်မှာခရစ်တော်နဲ့အတူတူဆိုးဆန့်နေတဲ့သူဖြစ်တယ်ဆိုတဲ့အရာကိုနားလေသဘောပေါက်ရင်သင်ဟာလောကတုံ့လုံနေပါစေသင်ဘယ်တော့မှတုံ့လုံမှာမဟုတ်ကျွန်မပြောပြမယ်နော်ညီကောင်မတို့ကျွန်မတို့ကမတုံ့လုံတဲ့ကြောက်ဖြစ်တဲ့ခရစ်တော်အပေါ်မှာတိဆောက်ခြင်းကိုခံရတော်သူတွေဖြစ်တယ်အာမင်အဲ့တော့ဖတ်မှာလဲတုံလုံနေတဲ့အရာအားလုံးရှိနေတယ်ဆိုတဲ့အရာကဘုရားကဘာပြောဆိုသူဂရုပေးခဲ့တယ်ငါဟာဒီလောကကိုကင်လှုပ်မယ်ဘာကိုပြောနေရလဲပျို့လဲရမယ့်အရာတွေအားလုံးကိုဘုရားသခင်ပျို့လဲခိုင်းမှာပဲဒါမပျို့လဲမဲ့ကျမတို့အတွက်ဘုရားသခင်ကကြီးသောအရာတွေကိုပြင်ဆင်ထားတယ်အဲ့တော့ဘယ်ထဲမှာလဲဘုရားရဲ့မျက်မှောက်တော်ထဲမှာခရစ်တော်အထဲမှာဖြစ်တယ်အာမင်အဲ့တော့တမန်ကျမ်းစာထဲမှာပြန်ကြည့်လိုက်တဲ့အခါမှာကျမအရန်နှစ်သက်တဲ့အဖြစ်အပျက်တစ်ခုရှိတယ်ဓမ္မရာဆိုပထမစာဆောင်အခန်းကြီး30တဲ့ကိုပြန်ကြည့်တဲ့အခါမှာတနေ့တော့ဒါဝိကသူနေတဲ့ဇိကလမြို့ကိုသူနဲ့အတူတိုက်ပွဲတွေကိုဝေလေးရှိတဲ့လူ600ကိုခေါ်ပြီးတော့ပြန်လာတယ်ပြဿနာကဘာလဲဆိုတော့သူ့ရဲ့ရွာထဲကနေထွက်သွားတဲ့အခါမှာအဲ့ဒီရွာထဲမှာသူ့ရဲ့သားသမီးတွေသူ့ရဲ့မိန်းမတွေအားလုံးကိုခြံထားခဲ့တဲ့အတွက်ကြောင့်မလို့အမျိုးသားတယောက်မှမရှိတဲ့အဲ့ဒီရွာထဲကိုရန်သူတွေကဝင်လာတဲ့အခါမှာအာမလက်လူမျိုးတွေကဝင်လာတဲ့အခါမှာဘာလုပ်ကြလဲဆိုတော့သူတို့ရဲ့မြို့ရွာကိုမီးရှို့ပစ်လိုက်တယ်။သားသမီးတွေအားလုံးကိုဖမ်းခေါ်တယ်၊ဂျုံပြူဖို့ရန်အတွက်။သူတို့ရဲ့ဇနီးတွေအားလုံးကိုဖမ်းယူပြီးတော့မှဂျုံပြူဖို့ရန်အတွက်ခေါ်ဆောင်သွားတဲ့အရာကို။ဒါဝိနဲ့တကွာသူနဲ့ပါလာတဲ့လူ600ကမြင်တဲ့အခါမှာတမန်ကျမ်းစာထဲမှာဒီလိုဖော်ပြထားတယ်။ဓမ္မရာဆိုပထမစာဆောင်အခန်းကြီး30အခန်းငယ်3ကိုကျွန်မဖတ်ချင်တယ်။တို့ဖြစ်၍ဒါဝိနှင့်သူ၏လူတို့သည်မြို့သို့ရောက်သောအခါမြို့ကိုမီးရှို့၍မယားသားသမီးများကိုတင်ယူသွားကြောင်းကိုတွေ့သဖြင့်ငိုတံကိုလွှင့်၍အာကုန်သည်တိုက်အောင်ငိုကြွေးကြ၏ကျွန်မစဉ်းစားကြည့်တယ်ယောက်ျားအယောက်600ဘလို့ငိုတယ်လဲပေါ့တတ်တမချမ်းစာတွေမှာအာကုန်တဲ့အတိုင်းငိုတယ်ဆိုတော့ဟိုကျွန်မနေအောင်ကြည့်ပါတယ်ဗလာတွေနဲ့ပြည်နေတဲ့ဟိုနှံပြီးစုပ်လို့မျိုးမဟုတ်ဘူးပေါ့နော်တကယ်ကို muscles ကို train ထားတဲ့ယောက်ျားတွေဆေးရဆရာမတိတ်တော်တဲ့ယောက်ျားတွေကအာကုန်နဲ့တအောင်ငိုတယ်တခါဒီကျမတို့ရဲ့အတ္တတာထဲမှာက
ကျွန်တော်တို့တိတ်ချရပါလေဆိုတဲ့အရာတွေကိုထိခိုက်လိုက်ကျွန်တော်ခံနိုင်ခြင်းမရှိကြဘူးကျွန်တော်မျောလင်းခြင်းမဲ့သွားသလိုဖြစ်ကြတယ်ကျွန်တော်တို့အတွက်အရာခတ်သိမ်းဟာကဘာကြီးဟာပြိုလဲသွားသလိုဖြစ်တယ်အခုဒီညမှာလည်းဒီမှုရာကိုတွေ့ရတယ်ဒါဝိမယားနှစ်ယောက်ယေဇေလမြို့သူအဟိနောင်နဲ့နာဗလမယားကရမေလမြို့သူအဘိဂေလတို့ဒီလည်းပါသွားကြပြီဒါဝိဒီအလွန်စိတ်ညုံညင်ဆင်းရဲကျမ်းစာထဲမှာအလွန်လို့ပြောရင်တကယ်အလွန်ဖြစ်နေတာပါတမန်ကျမ်းစာကပိုလေးမရှိဘူးအတိအကျပဲဖော်ပြထားပါတယ်ညီကောင်မမတို့အလွန်စိတ်ညုံညင်ဆင်းရဲတော်တော်လေးသူစိတ်တက်ကြနေတဲ့အချိန်ဝမ်းနည်းနေတဲ့အချိန်မျောလင်းကျမဲ့နေတဲ့အချိန်မိုးမောင်နေတဲ့အချိန်မှာလူများတို့ဒီမိမိတို့သားသမီးများကြောင့်စိတ်ညိုးငယ်တဲ့ပြင်ဒါဝိဒ်ကိုကြောက်ခဲနေပြစ်မိဘူးဆိုကြ၏အဲ့ဒီအချိန်မှာသူယုံကြည်စိတ်ချရပါတယ်ဆိုတဲ့လူယောက်600ကသူ့ကိုကြောက်ခဲနေပြစ်သက်ဖို့ရန်အတွက်ကြောက်ခဲတွေကိုယူလာပြီးတော့သူ့အနာကိုဝိုင်းလာတယ်ဆိုတဲ့အရာကိုမြင်အောင်ကြည့်ပါကျွန်မပြောပြမယ်ဒီလူအယောက်600ဟာအရေးချင်းသိရှိနေတဲ့သူတွေမဟုတ်ခဲ့ပါဘူးသူတို့တွေဟာအတ္တမလူတွေဖြစ်ခဲ့ကြတယ်အကျွေးထူသောသူတွေဖြစ်ခဲ့ကြတယ်မျောလင်းချက်မဲ့နေတဲ့သူတွေဖြစ်ခဲ့ကြတယ်လူသက်သမားတွေဖြစ်ခဲ့ကြတယ်တနည်းအားဖြင့်ကျမတို့ပြောရမယ်ဆိုလို့ရှင်လူအနေနဲ့လုံးဝကြည်ချင်စရာမကောင်းတဲ့လူတွေကိုဒါဝိဒ်ကကျွေးမွေးပြုစုစောင့်ရှောက်ပြီးတော့စည်ရေးစရာတင် जा ပေးခဲ့တဲ့သူတို့အတွက်ဂျေဇုရှင်တယောက်ဖြစ်ပါတယ်။ဒါပေမဲ့အဲ့ဒီဂျေဇုရှင်ရှေ့မှာသူတို့ပြဿနာကြုံလာတဲ့အခါမှာကျတော့သူတို့ရဲ့ဇယိုက်အမှန်တွေပေါ်လာတယ်။ကျမတို့ဘေးနားမှာရှိတဲ့သူတွေရဲ့နှလုံးသားဟာဒီနေ့နော်အမြဲတမ်းအပြောင်းလဲတွေရှိနေတတ်ပါတယ်။အဲ့ဒီသူတို့ရဲ့ပြောင်းလဲလာတဲ့နှလုံးသားတွေနဲ့ဒါဝိဒ်စုကိုလာတဲ့အရာကသူတို့ရဲ့ကြောက်ခဲတွေနဲ့ယူဆောင်လာပြီးတော့ဒါဝိဒ်ကိုပြစ်သက်ဖွင့်အတွက်ပြန်စင်ကြတယ်ညီကောင်မမတို့ကျမတို့ပတ်ဝန်းကျင်မှာလည်းအဲ့လိုတွေ့ရပါလိမ့်မယ်တခါတလေကျမတို့သိချင်ရပါတယ်ဆိုတဲ့သူတွေရဲ့ပြောလာတဲ့စကားတွေကကြောက်ခဲထက်နာပါတယ်ဟုတ်လားအဲ့တော့ဘယ်အရာပဲလာလာပါရလာတဲ့ကြောက်ခဲနဲ့တိုက်ဆောက်တတ်ဖို့ပဲလိုတာအာမင်အာမင်ဒါကြောင့်မလို့ကျမဒါလေးကိုနားလဲစေချင်တယ်ဒါဘုကအဲ့ဒီအချိန်မှာလေငါမင်းတို့ကိုတောင်းပန်ပါတယ်ကွာငါ့ကိုတနာကြပါငါမင်းတို့ဘာမှကျေးဇူးပြုခဲ့ပါတယ်ကွာဆိုပြီးတော့စံစာထဲမှာအဲ့လိုမရေးထားဘူးဒါဝိလုတ်တဲ့အရာရန်ရှင်းပါတယ်ဒါဝိကလူကိုခိုးလုံတာမဟုတ်ဘူးအသက်ရှူတက်တဲ့နှာခေါင်းနဲ့အသက်ရှူတက်တဲ့လူကိုဒါဝိကကိုးစားတက်တဲ့သူမဟုတ်ဘူးသူ့ရဲ့အရေးချင်းတွေပေါ်မှာလည်းသူကကိုးစားတဲ့သူမဟုတ်ဘူးထာဝရဘုရားကိုသူမြှို့ခိုးခဲ့တယ်ဆိုတဲ့အရာကိုအကြိမ်ကြိမ်တွေ့ရတယ်ဒါကြောင့်မို့ဂေါလိယက်နဲ့နော်စစ်ပွဲကိုနှွေးခဲ့တဲ့အချိန်တုန်းကလည်းဘာကိုတွေ့ဆိုဘုရားရဲ့နာမနဲ့ကျင်းပခဲ့တာဖြစ်တယ်ဒါဝိကမိမိရဲ့တတ်နိုင်ခြင်းကိုကိုးစားခိုးလုံတာမဟုတ်ဘဲနဲ့ဘုရားသခင်ရဲ့နာမတော်ကိုကိုးစားခိုးလုံတာဖြစ်တယ်ဒါဆိုသူဟာဘုရားရဲ့မျက်မှောက်တော်ထဲမှာနေတတ်တဲ့သူဖြစ်တဲ့အတွက်ကြောင့်မလို့ဘုရားရဲ့အသွားအလာဘုရားရဲ့သဘောတော်ကိုအမြဲတမ်းနားလည်နေတယ်ခဲအဲ့တော့ဒီမှာကြည့်တဲ့အခါမှာဒါဝိဘာလုပ်တယ်လဲဒီလားအဲ့ဒါကကျမတို့ရဲ့အဖြေဖြစ်တယ်ဒါဝိမူကမိမိဘုရားသခင်ထာဝရဘုရားကိုကိုးစားလျက်နေ၍သိလှတယ်နော်စကလုံးဟာတခါတည်းကျမတို့အဲ့အရာလေးကိုမကြည့်ဘူးကြော်ကြော်သွားတတ်ကြတယ်စတိုရီသိလှတယ်သိကောင်းတယ်ဆိုစတိုရီကိုဖတ်ပြီးတော့ကောင်းတယ်ဆိုတဲ့အရာတော့ပဲအမှန်တော့နှုတ်ကပတ်တော်ထဲမှာကျမတို့ရဲ့ဘဝတစ်ခုလုံးကို transform လုပ်နိုင်တဲ့အချက်လက်တွေပါနေတယ် Amen Amen အဲ့တော့ဒါဝိဒ်ကဘုရားခင်ကိုကိုးစားတယ်ဘာကိုပြောနေရလဲဘုရားရဲ့မျက်မှောက်တော်ကိုဝင်ခြင်းဖြစ်တာ Amen နောက်ထပ် English version တစ်ခုထဲမှာဘယ်လိုပြောလဲဆို David strengthened himself ဒါဝိဒ်ဟာသူ့ကိုယ်သူဘုရားရဲ့မျက်မှောက်တော်ထဲမှာအားပေးတယ်အာမင်။ဒါခါဒီပြဿနာဖြစ်လာပြီဆိုအဲ့ဒါဟိုလူမကောင်းချောင်းဒီလူမကောင်းချောင်းဟိုလူရဲ့နော်လှုပ်ဆောင်ချက်အစမပြေလို့ဒါမှမဟုတ်ကိုယ့်ရဲ့လှုပ်ဆောင်ချက်အစမပြေလို့ဆိုပြီးတော့သူတပားကိုလက်ညှိုးထိုးရင်ထိုးမထိုးရင်ကျမတို့ကိုကျမတို့ပြန်ပြီးတော့လက်ညှိုးထိုးတတ်တယ်။အဲ့ဒါကမှားယွင်းနေတဲ့အရာတစ်ခုဖြစ်ပါတယ်ညီကောင်မတို့။ဒါပေမဲ့အခုဒါဝိလှုပ်တဲ့အရာကအယံရှင်းတယ်။ထာဝရဘုရားကိုကိုးစားတယ်တဲ့။အဲ့ဒီအချိန်မှာဒါဝိကဘာလို့ဆိုတော့တင်တိုင်းတော်ကိုငါထံကိုယူခဲ့ပါတယ်။ဘုရားရဲ့မျက်မှောက်တော်တွေကိုဝင်ဖို့ရန်အတွက်ရှင်ပြန်ဖို့ယုံကိုနော်မရှိခင်ကတည်းကသူရဲ့ဘာမဟုတ်တဲ့တောကျူတောင်ကြားထဲမှာရှိတဲ့ဝတ်ယုံကိုလည်းသူကချွတ်တတ်တဲ့ပုံကိုဖြစ်တယ်။အာမင်။အဲ့ဒီဝတ်ယုံကိုချွတ်ပြီးတော့မှတင်တိုင်းတော်ကိုဝတ်ပြီးတော့မှဖခင်ရဲ့မျက်မှောက်တော်ထဲမှာတိုးဝင်ပြီးတော့ငိုကြွေးပြီးတော့သူစတင်ပြီးတော့ဖခင်နဲ့စကားပြောတယ်။အဲ့ဒီအချိန်မှာဖခင်သခင်ရဲ့နီးဗျူဟာဖခင်သခင်ရဲ့လမ်းဖွင့်ခြင်းဖခင်သခင်ရဲ့မဆခြင်းဆိုတဲ့ရကသူ့ရဲ့အတ္တဓာတ်ထဲမှာရောက်လာတယ်။ကျွန်မပြောပြမယ်။ကျွန်တော်တို့မိသားစုပင်တယောက်ချင်းစီတိုင်းအတွက်ကျွန်တော်တို့သိချစ်ပါတယ်ဆိုတဲ့ကျမတို့ရဲ့နိုင်ငံကောင်းစားဖို့ရန်အတွက်အာမင်အာမင်အာမင်အဖေကဘုရားထဲမှာပဲရှိတယ် That's right that's right အာမင်ရွှေငွေထဲမှာမရှိဘူးအခွင့်အရေးတစ်ခုထဲမှာမရှိဘူးအခွင့်အာဏာတစ်ခုထဲမှာမရှိဘူးဘုရားထဲမှာပဲရှိတယ်အာမင်အဲ့ဒီအရာကိုကျမတို့ဆင်ခြင်တက်ပြီဆိုရင်ကျမတို့ဟာမတုံမလှုပ်ပဲနဲ့ခိုင်ခန့်တဲ့ဘုရားရဲ့သားသမီးတွေအနေနဲ့ဇီးအောင်တောင်းပေါ်မှာအာမင်အမြဲတမ်းရပ်တည်နိုင်မှာဖြစ်တယ်တော်ဒီနေ့ညကိုမမမကျွန်မအားပေးခြင်းနဲ့အရန်စိတ်တက်ကြနေလားဖခင်မျက်မှောက်တော်ထဲမှာဒူးထောက်လိုက်အာမင်ဖခင်ဖွင့်ပြချက်တွေလာလိမ့်မယ်
ကျွန်မအတွက်ကိုးစားရဘုရားရဲ့မျက်မှောက်တော်တစ်ခုပဲရှိတယ်။တင်းအချက်မခံရအောင်လို့ခံစားလဲမျက်မှောက်တော်ထဲမှာဒူးထောက်ကြည့်လိုက်။ဘုရားဖွင့်ပြလိုက်မယ်နဲ့နဲတဲ့မြတ်တာတော်။အာမင်။တင်းရှုံးနေနေလို့ခံစားရလားဘုရားမျက်မှောက်တော်ထဲမှာဒူးထောက်လိုက်။ကျွန်မပြောပြမယ်တင်းကိုဘုရားသခင်ကအောင်မြင်သူအစ်စ်လောက်ပဲသတ်မှတ်ထားတာမဟုတ်အောင်မြင်တော်သူထက်အောင်မြင်တော်သူနဲ့ဘုရားကတင်းကိုချီးမြှောက်ပြီးရွေးချယ်ထားတာဖြစ်တယ်။အာမင်။တင်းဟာထူးခြားတော်သူဖြစ်တယ်။တင်းဟာဘုရားသခင်ရဲ့အရှိမဘုရားသခင်နဲ့သက်တော်သူဖြစ်တယ်။သူရဲ့တပါးရီသောသားတော်ကိုတော့မှစွန့်ပြီးတော့အရာခတ်သိန်းကိုလဲခဲ့သေးတာပဲတင်းအတွက်ဘာဖြစ်လို့ဘုရားသခင်တင်းလိုနေတယ်ဆိုရင်ဘုရားသခင်ငြိမ်မနေပါဘူးမျက်မှောက်တော်ထဲမှာပဲဘုရားမျက်မှောက်တော်နဲ့တင်းတိုးဝင်ကြည့်ပါအရာခတ်သိန်းကတင်းနောက်ကိုအရှိအဟုန်နဲ့ပြေးလိုက်လာလိမ့်မယ်အာမင်ဒါကြောင့်မလို့ဒီနေ့ဒီမှာရှေ့မိသားစုဝင်တယောက်ချင်းကြောင့်ကျွန်မအားပေးခြင်းနဲ့ငိုရတဲ့ချိန်မှာလည်းမျက်မှောက်တော်တွေကိုတိုးဝင်ပါရင်မောရတဲ့ချိန်မှာလည်းဘုရားမျက်မှောက်တော်တွေကိုတိုးဝင်ပါဒီနေ့အတင်းနဲ့ဘုရားသခင်နဲ့ယင်းဒီအကျောင်းဝင်တဲ့နေ့ဖြစ်တယ်။ဒါပေမဲ့ဒီလောက်နဲ့မကျင်နဲ့တိုးပြီးတော့ဘုရားရဲ့မျက်မှောက်တော်ကိုစာငတ်ပါအောင်စာငတ်ခြင်းအရှိန်ဟုံးကိုမြင့်ပါအောင်အတန်ကိုမြင့်လိုက်သလိုပဲစာငတ်ခြင်းအရှိန်ဟုံးကိုမြင့်တင်ကြည့်ပါအောင်အာမင်။ဘေးနားမှာရှိတဲ့သူတွေကတင့်ကိုလာပြီးတော့အယောင်ပြောင်းတာမဖြစ်စေနဲ့။ဘေးနားမှာရှိတဲ့သူတွေအယောင်ပြောင်းပါစေဒီဖြစ်ဖြစ်ကိုပြောပြီးကျွန်မအဆုံးသတ်မယ်။ဆိုပါစို့ကျွန်တော်တို့အိမ်မှာ air conditioner မလားအခုလိုမျိုးအာပူအိုက်တဲ့အချိန်ရောက်လာပြီဆိုရင်ကျွန်တော်တို့က remote control ကိုယူပြီးတော့မှပူနေတဲ့အချိန်ဒီatmosphere ကိုပြောင်းလဲပွေရန်အတွက် remote control ကိုကိုင်းတယ်ဟုတ်လား yes အဲ remote control ဘယ်လိုခေါ်လဲဆိုတော့အဲ့ထဲထဲမှာရှိနေတဲ့အရာကို thermostat လို့ခေါ်တယ်ဒီနေ့အပြင်အပူချင်းကိုပြောင်းလဲပေးနိုင်သောကိရိယာကျွန်တော်တို့ဘုရားသခင်ကဒီလောကထဲမှာရှိတဲ့အပူချင်းကိုပြောင်းလဲပေးနိုင်တဲ့ကိရိယာအနေနဲ့အသုံးပြုချင်တယ်အာမင်ဒါပေမဲ့ပြဿနာကပါလဲဆိုတော့ thermometer ဖြစ်ဖြစ်သွားတယ်တော့ကမှရှိတဲ့အပူချိန်ကတခါလေကျမတို့ကိုလာထိရတယ်ကျမတို့ရဲ့အထဲထဲမှာရှိနေတဲ့ပြဒါးတွေကအပြောင်းလဲတွေဖြစ်နေတယ်မဟုတ်ဘူးအဲ့ဒါဆိုတခုလဲနေပြီဒါကျမတို့မိသားစုများကျမသိချင်ရတဲ့ယုံကြည်သူများကျမသိချင်ရတဲ့အခု online မှာရှိနေတဲ့မိသားစုများကျမအားပေးခြင်းနဲ့ကျမတို့ thermostat လို့ပြောအောင်လောကကိုပြောင်းလဲတော်သူလောကကိုမှောက်လှန်တော်သူဘုရားကနာမည်တက်ထားတဲ့အတိုင်းအဲ့ဒီအတိုင်းပဲဘုရားမျက်မှောက်တော်ထဲမှာနေရာယူပြီးတော့ခံတက်ယူပြီးတော့လောကကိုမှောက်လှန်တော်သူတွေဖြစ်ကြရအောင်ဘုရားသခင်ထူကောင်းကြည့်ပေးပါစေ။